ညီမရဲ့ဒီစေတန်းအောင်ခါစာပညာရေးရှင်နေပလို့အလုပ်လုပ်ခွင့်ရခဲ့တယ်ပြီးတော့တက္ကသိုလ်မတက်ခင်ကလေးကဘလို့အလုပ်လုပ်ခွင့်ရခဲ့တယ်ညီမဒီစေတန်းပြီးကလေးကနေလောက်ရခဲ့တဲ့အလုပ်တွေကဘာပွဲဒီဂရီမှမလုပ်ခဲ့ပါဘူးညီမရဲ့ဒီပညာရေးချင်းကိုအဓိကကြည့်ပြီးတော့လုပ်ခဲ့တဲ့အလုပ်တွေမဟုတ်ဘူးပေါ့နော် အဲ့လိုမမိလာပါဒီဗီဒီယိုလေးကကြတော့ဟိုက်စကူးဒရော့ပ်အောက်တွေတောင်ဝင်ယူနီဗာစီတီဒရော့ပ်အောက်တွေနေနေပေါ့နော်ဘယ်လိုဆက်မှာဘာဘစ်စနက်မှာလဲမစဖြစ်သေးဘူးအဲ့လိုဒရော့ပ်အောက်လောက်ထားပြီးတော့ဘာဆက်လုပ်မှမသိဘူးဖြစ်နေတယ်ဆယ်တန်းတော့မအောင်သေးပဲနဲ့အခွင့်အရေးရရှိပါမလားအလုပ်လုပ်ဖို့အခွင့်အရေးရရှိပါမလားဆိုတဲ့လူတွေအနေနဲ့ညီမတို့လာမေးကြလို့ဒီဗီဒီယိုတွေလုပ်လိုက်တာဖြစ
ဆိုတဲ့လူတွေအတွက်ကတော့ညီမကရန်ကတော့လည်းဒီ entrepreneur မဖြစ်သေးတဲ့အတွက်အကောက်ကောက်တော့ပြောလို့မပြောပြတတ်ပါဘူးဒါပေမဲ့ညီမစိန်လန်းပြီးခဲ့ကဘာကြီးလို့ဖြစ်ခဲ့လဲဒီနှစ်နှစ်တာတွင်ပေါ့နော်ပြောရင်ညီမ2020မှာစိန်လန်းပြီးခဲ့တာပါဒါဆိုတော့နှစ်နှစ်တာကာလတွင်မှာဘာကြီးလို့ဖြစ်ခဲ့လဲဆိုတာလေးတွေကိုနည်းနည်းလေးပြောပြချင်ပါတယ်အဲဆိုတော့ဒီဗီဒီယိုကြည့်ပြီးသွားရင်တော့ဘယ်လိုမျိုးစပြီးတော့ run ရမလဲအထူးသဖြင့်ပေါ့အလုပ်ကောက်ကောက်ရချင်တယ်ဒါပေမဲ့အဲ့ဒီအလုပ်ကောက်ကောက်ရဖို့အတွက်ကိုအတွေ့အကြုံရှိမှအလုပ်ကခက်တယ်အလုပ်ရမှအတွေ့အကြုံရတယ်ဒီလိုမျိုးနေပဲမလို့စကုတ်ကန်နေတာအများကြီးဒါဆိုတော့ညီမတို့ကရောဘယ်လိုမျိုးသွားဖြစ်ခဲ့လဲဆိုတော့ကိုဒီမှာအသေးစိတ်ပြောပြပြီးတော့မှဖြစ်ပါတယ်။ဒါဆိုတော့ညီမဒီဆယ်တန်းဆက်ဆပြီးချင်းမှာကျူတာဂိုက်လုပ်ဖြစ်တော့ပေါ့နော်။အလေတန်းနဲ့ဒီအထက်တန်းကလေးတွေကိုဂိုက်ပုံစံမျိုးလုပ်ပြီးရဲ့ English နဲ့ဒီ Mathematics ကိုသင်ပေးတာမျိုးပေါ့နော်။ဒါက2020အတွင်းပေါ့နော်။အဲကရလာတဲ့ဒီ teaching experience နဲ့ volunteer အလုပ်တွေရှောက်တယ်။အဲ့ဒီမှာ volunteer အလုပ်တွေမရှောက်ခင်မှာလည်းညီမကကုမ္ပဏာသင်တန်းတို့နောက်တခြားလိုအပ်တဲ့ဘာသာစကားသင်တန်းတွေညီမအကုန်လိုက်တက်တယ်။ဒီရခဲ့တဲ့ salary ကိုညီမပေးညီမပြန်သုံးလိုက်ဆိုတော့အာသင်တန်းတက်တာတွေကိုရီးယားသင်တန်းတို့ဒါမှမဟုတ်ရှင်ဒီ English first grade သင်တန်းတက်တာတို့ကုမ္ပဏာသင်တန်းတက်တာတွေအဲ့ညာတွေမှာညီမအကုန်လုံးသုံးပြတော့ပေါ့နော်။အဲ2020ကျန်တဲ့တစ်နှစ်လုံး2021တစ်နှစ်လုံးလုံးဝအင်္ဂလိပ်စာရေးပဲ subtitle လေးလာဖြစ်တဲ့အဲ့ကြာမှာညီမဘလို့ subtitle လေးလာတဲ့ဆိုတော့ဗီဒီယိုတစ်ပုဒ်မှာပြပြပေးထားပါတယ်။သွားကြည့်လို့ရပါတယ်။ပြီးတော့အဲ့ကနေရလာတော့ဒီ English skills ကနည်းနည်းပို့ပြီးတော့ကောင်းလာရတဲ့အဲနောက်ပိုင်းကျတော့ volunteer ခေါ်တဲ့နေရာမှာ volunteer တွေ live shop ဖြစ်တယ်။အဲ့မှာ teach for ASEAN တို့ FOEIAN free online education ညီမပေါ့နော်။အဲ့မှာရေပြီးတော့မြ ாசி foundation တို့ဒီလိုနေရာမျိုးတွေမှာညီမ video recording teacher အနေနဲ့ live ပြီးတော့ volunteer လုပ်ဖြစ်တယ် video recording teacher ဆိုတာအဲ့လိုစာသင်ထားတဲ့ video တွေကို record လုပ်ပြီးတော့ video class ပုံစံလိုမျိုးကလေးတွေပြန်ပြီးတော့သင်ပေးရတာမျိုးပေါ့ Hello everyone, this is teacher Pika. Welcome back to my video series. Now we're gonna wrap up the things that we have learned today.ဒါဆိုရင်ဒီ teacher အမျိုးစာလုပ်ဖြစ်ခဲ့အဲ့နောက်ပိုင်းမှာရလာတဲ့ skills တွေနဲ့ဒီလို volunteering experience တွေနဲ့ညီမရဲ့ first online job ကိုဝိုင်းစီယာမှာစပြီးတော့ရခဲ့ရပါတော့ဒီ operation team officer အနေနဲ့စပြီးတော့အလုပ်စာလုပ်ဖြစ်ခဲ့ဒီမှာကြဒီចောင်းသားတွေဒီ mentor တွေ students တွေကိုကြီးကြပ်ရတဲ့ဟာမျိုးပေါ့နော်ဒါတော့ attendance ရင်းကန်ရတာမျိုးတွေအဲ့လိုပုံစံမျိုးတွေလုပ်ရတယ်အဲ့ကနေပြီးတော့ဒီ drive တွေပါတယ်သုံးတက်လာတယ် Google Drive တွေကြီးစု emailing တို့ now canvas job form တို့ပါတော့အဲ့ဟာတွေအများကြီးပေါ့သုံးတက်လာတယ်ဒီ internet skills တွေရလာအလုံးမှာ8လ10လလောက်ပေါ့နော်လုပ်ပြီးတော့ခါကျတော့နောက်ပိုင်းကျဒီ stereo approach ကိုဆိုပြီးတော့ order ကလိုလာတယ်အဲ့ဒီမှာညီမအစကတည်း stereo approach ချင်တာ8တန်းလောက်ခရရတာဒီ chime drum လို့ပြောပါပေါ့နော်ဒီကြားထဲမှာအလုပ်လေလုပ်နေရင်လည်းညီမဒီ stereo approach ကိုလည်းကျောင်းနေလိုက်ရှာတယ်ဒီ work မှာပါတယ်ဟာတွေစိတ်ဝင်စားတယ်တင်တဲ့အနေကိုကျတော့ online website တွေကနေလေ့လာတယ်Coursera တို့ EDX တို့ Udemy တို့ Khan Academy တို့အဲ့ကနေပြီးတော့လေးလာတယ်ပြီးလေးလာပြီးရတော့ website လေးမှာဗီဒီယိုတစ်ပုဒ်မှာပြောပြထားပါတယ်သွားပြီးတော့ကြည့်လို့ရပါတယ်ဒီဗီဒီယိုမှာရှိပါတယ်ပြီးတော့ညီမအလုပ်လုပ်တာမရက်သေးဘူးဘာလို့ဆိုတော့အကြောင်းဖွင့်မှာက2023 January မှာဖွင့်မှာဆိုတော့2021နှစ်လေလောက်မှာရှိမြအလုပ်ကိုမရက်ချင်ပြီဘာလို့ဆိုတော့နာမည်ကြီးတဲ့ influencer တယောက်နဲ့ညီမအလုပ်တွဲလုပ်ဖြစ်တော့ဗောနော်ဒီ copy က influencer နဲ့တွေ့ပြီးတော့ညီမရဲ့နောက်ပိုင်းဒီ mindset တွေပြောင်းသွားခဲ့ရပါတော့။အဲကနေပြီးတော့ content creator ဖြစ်လာဖို့အတွက်ကိုနည်းနည်းလေးပုံပြီးတော့ရှင်းလာတယ်။အဲနောက်ပိုင်းမှာပဲဒီလို channel ထောင်းတော့ page တွေထောင်းတော့ဒီလိုမျိုးလုပ်ဖြစ်လာခဲ့ရပါတော့။အဓိကကကြတော့ညီမတို့ဒီကလူတွေကိုမနစ်မွန်သွားစေချင်ဘူးပေါ့နော်။ဘာခွင့်ရမှမရှိဘူးထင်လို့တကယ်လည်းဘာမှမလုပ်ဘဲနေလာလို့ရှိရင်ရေစုံမျောသွားရင်ပဲဖတ်တယ်မှာပေါ့နော်။
ဒါဆိုတော့ဒီကလူတွေကိုပြောချင်တာကြတော့အခုလူလောဆယ်မှာအမ်လူစရာရှိတဲ့လူပါတော့ထားပါတော့သင်တဲ့ study pro trouble ပြင်ဆင်တာပြတောင်းမရှင်သူတို့တက်တာကြောင်းတက်နေတာဖြစ်လူတိုင်းကတော့အကောင်းဆုံးတော့တကူမထူလုံးနေကြပါဘူးပဲဒါပေမဲ့ကိုယ့်ကိုယ်ပါအခွင့်အရေးမှမရှိဘူးလို့ထင်နေတဲ့လူတွေအမ်ဒီကနေ့စပြီးတော့လောက်ကရမှာမသိဘူးဆိုလူတွေနေနေကြတော့အာကိုရေရှိမှာလုလို့ရသွားနိုင်တဲ့အလုပ်တစ်ခုခုအတွက်ကိုသင်တန်းတွေတက်တာဖြစ်ဖြစ်တောင်းမလို့ရှိရင်လိုက်ပြီးတော့အပြင်မှာလိုက်ပြီးလိလာတာမျိုးဖြစ်လောက်တာပါဒီဘက်ကမှာဆိုလို့ရှိရင်ကြတော့တို့ internet skills တွေနဲ့ပတ်သက်ပြီးတော့အလုပ်တကပို့လို့ demand ဖြစ်လာတယ်ဥပမာ graphic designer တို့ video editor တို့ voice talent တို့နောက်ပြီးတော့ online skills တွေအပြင်ကိုအာထပ်ပါတော့အပြင်မှာတကယ်3-6လရအလုပ်တွေဈေးရောက်တာနဲ့ပဲဖြစ်ဖြစ် mindshow နဲ့ပတ်သက်တာဖြစ်တောင်းမို့ရှိရင်တချင်းဆိုတာတွေကတာတွေကြိုက်တယ်ဆိုလို့ရှိရင်လည်း dancer ဖြစ်ဖြစ် artist ဖြစ်ဖြစ်ဒီလိုနည်းနဲ့လူသိများလာအောင်လုပ်ပြီးကြိုးစားသွားလို့လည်းရတာပါပဲဒီလိုမျိုးအလုပ်တွေအများကြီးရှိပါတယ်ဒါဆိုတော့တကယ်ကိုမှတခြားအာလှုပ်ရှားမရှိဘူးဆိုလို့ရှိရင်ဒီလိုပြင်ပအတတ်ပညာတစ်ခုခုကိုသင်ယူထားပြီးတော့ပြန်ပြီးတော့အသုံးချနိုင်လို့ရအောင်လုပ်ပါလို့ပြောချင်ပါတယ်ဒါဆိုတော့တကယ်လို့ကိုက business စဖို့ကိုကြောက်နေတဲ့ကြောက်နေသေးရဲ့ဟုတ်အတွေ့အကြုံရှိသေးဘူးဆိုလို့ရှိရင်ကြတော့ဒီတကယ် business နဲ့တော့ business women တယောက်ယောက်မှာအလုပ်ရအောင်လုပ်ပါအဲ့လူစီကနေပြီးတော့ skills တွေယူပါဒါလည်းညီမအရင် video တုန်းမှာပြောပြခဲ့ပြီးတော့ပေါ့နော်အဲ့မှာတော့အကုန်အသေးစိတ်ပြောပြထားပါတယ်အာတကယ်လမ်းပြောင်းနေတဲ့လူတွေတော့ပေါ့နော်ခွင့်ရည်တွေကအများကြီးရှိပါတယ်ဒီဘက်ကမှာကိုယ့်ရဲ့ skills တွေကိုပြပြီးတော့အလုပ်ဝင်လုပ်လို့ရတဲ့နေရာမျိုးတွေအများကြီးရှိပါတယ်။ဒါမှမဟုတ်ကိုပိုင် business ထောင်ချင်တော့မှကိုတိုင် page တွေ channel တွေထောင်တော့အလုပ်လုပ်လို့ရပါတယ်။အရေးချင်းကတော့တခုမှတခုရှိမှာပါပဲပေါ့နော်။ဘာသာစကားတတ်ထားရင်တော့မှဥပမာကိုရီးယားဘာသာစကားတတ်ရင်တော့မှဒီကိုရီးယားစာနဲ့ပတ်သက်ပြီးတော့ sharing လုပ်တာဖြစ်ဖြစ်ဒါမှမဟုတ်ရှင်တခုနဲ့ပတ်သက်ပြီးတော့ sharing လုပ်တာဖြစ်ဖြစ်ပေါ့နော်။အဲဒါဆိုဒီလိုမျိုး knowledge sharing လုပ်တော့ blogger လုပ်ချင်တာတွေ့ဒါမှမဟုတ်တခြားအတတ်ပညာဥပမာပကြီးဖြစ်ဖြစ်အမှုပညာတခုခုဖြစ်ဖြစ်ဒါတွေဘာမှမဆိုလုပ်ထားလို့ရှိရင်အဆင်ပြေပါတယ်။အကူအညီစားပြီးတော့ skills တစ်ခုခုကိုရအောင်လုပ်ပါအတတ်ပညာတစ်ခုရအောင်တင်ပါကိုယ့်ရဲ့အိမ်ကအိမ်မှာလုပ်နေတဲ့စီးပွားရေးရှိတော့မှဒီအိမ်ကစီးပွားရေးကိုလိုက်ကူညီပြီးတော့လေ့လာများမျိုးဖြစ်လုပ်လို့ရတာပဲဒီဒါဆိုတော့အဲကနေပြီးတော့အတတ်ပညာတွေရအောင်လုပ်တာပါ freelancer လုပ်ချင်တာကျောင်းမှာ freelance လုပ်ရအလုပ်တွေလည်းရှိတယ်အပန်တို့ freelancer တို့နောက်ပြီး data force upwork တို့ linkedin တို့အဲ့လို applications မှာတော့အလုံးရနိုင်တာအများကြီးရှိတယ် freelance အလုပ်ဆိုတာဒီပညာရည်ချင်းနဲ့မဆိုင်ဘူးကိုက video editing ကောင်းလားဖလို့ကို video editing ကောင်းမရှိရင်အဲ့ဒီမှာ video editor လုပ်လို့ရတယ်ဒီလို shop လုပ်လို့ရတယ်။ပြတဲ့ခါကျတော့ကိုက copywriting က copywriting download လုပ်ရတယ်။တကယ်လို့လွယ်တဲ့အလုပ်တွေပါအင်္ဂလိပ်စာတွေလေ့လာထားလို့ရှိရင်အဆင်ပြေရဲ့။ဘာမှတခြားဒီလိုဘာသင်တန်းမှမတက်ချင်ဘူးဆိုလို့ရှိရင်တော့ finance အလုပ်တွေလုပ်ပြီးတော့ finance တွေလုပ်နိုင်တယ်လို့ free online website တွေကနေပြီးတော့လည်းကိုယ့်ရဲ့လေ့လာမှုတွေကိုလုပ်သွားလို့ရပါတယ်။အဲဆိုတော့ဒီတော့ဒီလောက်ပဲပြောချင်ပါတယ်။ကြည့်ရှုပေးကြတဲ့အတွက်အားလုံးကျေးဇူးများတင်ပါတယ်။နောက်မှပြန်တွေ့ပါမယ်။